အကိုကဒီရက်ပိုင်းလေးမှာကြော်ညာနှစ်ခုရိုက်ဖို့ရှိတယ်အဲပြီးတော့တစ်ချိန်ငါဖို့ရိုက်ဖို့စတိုက်ရှိတာပါနော်ဟုတ်ရိုက်မှတဲ့ကြော်ညာကတော့ကိုကြော်ထက်အောင်နဲ့တစ်ခုပြီးတော့မက်တင်သာဝင်ကြော်နဲ့တစ်ခုတစ်ချိန်ကတော့ကျွန်တော်ရိုက်နေကြတိဥဆောင်နေပါနော်ကိုကြော်နန်းနာတို့ပါတယ်ပါနော်အဲ့လိုမျိုးသူတို့ဗနာနာတို့ပါတယ်အလားလေးနဲ့ရိုက်မှာဟုတ်ဆိုရင်စရာတော့မရှိဘူးဘာလို့ producer တွေကလည်းကျွန်တော်သူတို့နဲ့ပဲလာခါတာလေးရိုက်ဖို့သူတို့လာခါအတွက်ကျွန်တော်ကတော့ကိုလာခါကျွန်တော်ရိုက်မှာပဲဒါပိသက်တီးရဝေဖန်တာတော့ကျွန်တော်လက်ခံတယ်ဟိုဘာပြောကျွန်တော်မိသားစုပေါ့နော်သူတို့အေးစိတ်နေတာပေါ့နော်သူတို့တော့တွားပြီးတော့မဆဲနဲ့ပေါ့နော်ဆဲရင်ကျွန်တော်ဓာတ်ရိုက်ဆဲလို့ရပါတယ်ဟုတ်သူတို့အမြင်တခြားဟိုရိုက်ကူးရတော့အများကြီးပဲကျွန်တော်အပ်ထားတာပေါ့ဟုတ်လက်ခံရိုက်မဲ့ဟာတော့ဒီလောက်တော့ဒီကြော်ညာ3ခုရဲ့ဒီ NTP 5ဖို့ပဲရှိတယ်ဟုတ်လက်ခံတော့ဟုတ်ကျွန်တော်ရဲ့ idea ဆန်းဆန်းလေးပေါ့နော်ကျွန်တော်ရန်နေကြတိုင်း idea ဆန်းဆန်းလေးနဲ့တွေ့ရမယ်နောက်ပြီးတော့ကျွန်တော်အရင်မြူကိုကဟိုအနုပညာကိုပေါ့နော်ကျွန်တော်ပြောကြတာပါနော်ခုတုံးလို့ပြီးတော့အဲ့လိုပြောအဲ့လိုမျိုးလည်းမတွေ့ရဘဲနဲ့အခုအားရင်အတင်နဲ့ပြန်လာတဲ့မြူကိုပြန်တွေ့ရမှာပါဟုတ်တော်တော်များတယ်ညီလေးကျွန်တော်ပေါ်ပင်လောက်တာတော့မဟုတ်ဘူးကျွန်တော်ဟိုလာအဲ့လိုကျွန်တော်လက်ခံပြီးရိုက်တာဟိုတချို့အနုပညာအတိုင်းဝိုင်းကနောက်ပြီးအနုပညာတော်များများလည်းကျွန်တော်အခုရိုက်တယ်ဟိုနာမည်ကြီးတဲ့ဆယ်လီတွေခေါ်ရိုက်တာဒီကောင်ပေါ်ပင်ဖြစ်ချင်လို့ရိုက်တာဆိုတော့ဒါပေမဲ့ကျွန်တော်ပေါ်ပင်ဖြစ်ချင်လို့ရိုက်တာမဟုတ်ဘူးပိတ်သက်တွေကျွန်တော်ပြောချင်တာလက်ခံပေးပါပါနော်ကျွန်တော်ပေါ်ပင်ဖြစ်ချင်လို့ကျွန်တော်ရိုက်တာမဟုတ်ဘူးဒါတွေကကျွန်တော်လမ်းကားအတွက်ကျွန်တော်ရိုက်တာတယ်မလားဟိုအခုဆိုရင်ကျွန်တော်ပေါ်ပင်ဖြစ်မယ်လို့ပြောမခံတော့ကျွန်တော်တင်တာဝင်းကြော်ချိန်ထားတယ်ကြော်ထောက်အောင်ချိန်ထားတယ်အမြင်သိဒီဇိုင်းသိတယ်ကျွန်တော်တွေ့အောင်ပါဒီအခုကြော်ညာတွေမှာဟုတ်ဘလို့ဖြစ်ဖို့ရှိတော့အဲ့တုန်းကတော့ကျွန်တော်ပြောပြမယ်ကျွန်တော်အဲ့တုန်းကပြောခဲ့တဲ့စကားတိုင်းပဲအစိုးရတွေပရိုဂျူဆာတွေငှားရတဲ့ကျွန်တော်ရိုက်ရတာအခုဆိုကျွန်တော်ကြော်ညာဟိုပါရုပ်ရှင်ကားကြီးတစ်ခုကျွန်တော်ကတ်ဆယ်လုပ်လိုက်တယ်ကျွန်တော်လာရိုက်တယ်လာငှားတယ်အခုလည်းသိမှာပါဟိုများများတို့အခု Facebook မှာခက်စားနေကျွန်တော်ကိုရိုက်ဖို့အတွက်မန်နေဂျာလာကန့်လှန့်နေကိုမျိုးကိုကျွန်တော်သူ့ပြောရတယ်ကျွန်တော်ပေါ်ပင်နေမရိုက်တော့ဘူးလို့အဲကြောင့်ကျွန်တော်လုံးဝကတ်ဆယ်လုပ်တာဟုတ်အဲ့ဒီဟာဘာဖြစ်လို့မရွေးတာလဲဆိုတော့ကျွန်တော်ဆက်လာပြောတဲ့အတိုင်းပဲကျွန်တော်ပေါ်ပင်မရိုက်ချင်ဘူးပေါ်ပင်မရိုက်ချင်လို့ကျွန်တော်ကတ်ဆယ်လုပ်လိုက်တယ်ဘာဖြစ်လို့လဲဆိုတော့ပိတ်တက်ကကျွန်တော်ပို့ပြီးတော့ထက်ဆဲတော့မှာအဲကြောင့်ကျွန်တော်အနေနဲ့တကယ်ကြီးနဲ့တိုင်ပင်ပြီးတော့ကျွန်တော်ဒီဟာကိုရိုက်ကူးဖို့အတွက်ကိုကျွန်တော်ကတ်ဆယ်လုပ်လိုက်တာပါပိတ်တက်ကတော့ကျွန်တော်နားထောင်မယ်ကျွန်တော်လေးမာပါတော့မှာဗျာတကယ်လေးမာပါမှာပိတ်တက်ကိုကျွန်တော်ပြောချင်တာကျွန်တော်ဆက်လက်စူးစမ်းနေမယ်ကျွန်တော်ရိုက်ထားတဲ့ဟိုပေါ့နော်တချင်းတွေကြော်ညာတွေရုပ်ရှင်တွေကိုပဲဟောကျွန်တော်ပြန်ဟိုအားပေးပါပါနော်ကျွန်တော်ဒီထက်မှကစူးစမ်းထားပါနော်ပြည်သက်ကိုမဆဲစီခြင်းတဲ့သဘောနဲ့ကျွန်တော်လုံးဝပုတ်ပင်နေလုံးဝမရိုက်တော့ပါဘူးဆိုကျွန်တော်ခရီးပေးပါတယ်ဟုတ်